Chelsea တင်းရဲ့ဘယ်ဂျီယံတာဝန်ကစားသမားဟာဇက်ကနီးပြဆာရီနဲ့မိမိတို့အကြားမှာဘောလုံးပေါ်ရှုမြင်ယူဆပုံချင်းမကွဲပြားဘူးလို့ဆိုခဲ့ပြီးဆာရီရဲ့တသနာတွေကိုနားလည်ဖို့အတွက်တင်ယူနေစေဖြစ်တယ်လို့ဖွင့်ဟပါခဲ့ပါတယ်။ပြီးခဲ့တဲ့လအတွင်းကဆာရီနဲ့ဟာဇက်တို့ကြားမှာဆက်ဆံရေးမပြေလည်မှုတွေရှိခဲ့ပြီးမီဒီယာတွေထက်မှလည်းတဦးနဲ့တဦးလူသိရှင်ကြားဝေဖန်မှုတွေပြုလုပ်ခဲ့နေကြပါပြီ။လက်ရှိမှာတော့ဟာဇက်ကသူ့အနေနဲ့ဆာရီရဲ့ဘောလုံးယူဆတွေကိုနားလည်ဖို့တင်ယူနေတယ်လို့ဆိုခဲ့ပါတယ်။ဟာဇက်ကစာရီကအသက်အရွယ်ရကြီးနေပြီဒါပေမဲ့ဘောလုံးယူဆမှာကျွန်တော်နဲ့အတူတူပဲလို့ထင်တယ်ဘောလုံးရတဲ့အချိန်မှာကျွန်တော်တို့အားလုံးကလွတ်လပ်ပဲကစားကြတယ်ကျော်ရီမဟုတ်ဘူးဝီလီယံပက်ထရိုတို့အပြင်တိုက်စစ်မှုတွေကလည်းဒီလိုပဲကစားကြတယ်နီးပြကဘောလုံးပိုင်ဆိုင်မှုဦးစားပေးရတာကိုသဘောကျတယ်အရင်ကဆိုရင်ကျွန်တော်တို့အတင်းကတန်ပြန်တိုက်စစ်ကိုပို့ပြီးဦးစားပေးကစားဖြစ်တယ်ဒါကကွန်တီမော်ရီဟိုတို့နဲ့ကွာခြားတဲ့အချက်ပဲပရိသတ်တွေကတိုက်ရိုက်တိုက်စစ်ဆင်ကစားခြင်းတာကိုကျွန်တော်နားလည်ပါတယ်လက်ရှိမှာကျွန်တော်တို့ကိုယ်တိုင်လည်းစာရီရဲ့ယူဆတွေကိုနားလည်ဖို့ကြိုးစားနေစေပါလို့ပြောကြားသွားခဲ့ပါတယ်။ Chelsea တင်အားတနင်္ဂနွေည10:00နာရီခွဲမှာတော့ Premier League ပွဲစဉ်ဖြစ် Man City တင်ကိုအဝေးခွင်မှာရှင်ပြိုင်ကစားမှာပဲဖြစ်ပါတယ်။